ဒီအမှုကကိစ္စတစ်ခုတည်းနော်ကိစ္စတစ်ခုတည်းကိုပထမဟိုစပြီးတော့တင်လိုက်တာဟိုကသွင်းကုန်ထုတ်ကုန်နော်ဒီ drone ကြီးကိုဒီဟိုကခွင့်ပြုချက်မရှိဘဲနဲ့ပါမစ်မရှိဘဲနဲ့မကြေညာဘဲနဲ့အောက်ခွန်ပါညာမကြေညာဘဲနဲ့ပမာပြည်တဲ့ကိုသွင်းလာတယ်ဆိုတော့ပုံမှန်ရှစ်နော်အဲ့ဒါကသွင်းကုန်ထုတ်ကုန်ဥပဒေပုံမှန်ရှစ်နဲ့စပြီးတော့ဆွဲလိုက်တယ်ဆွဲပြီးတဲ့အခါကျတော့ပုံမှန်30နဲ့ကျန်တဲ့လူတွေပါนี่เอาสุบิรกัดแต่บ่เนี่ยเนาะจานเลยอาเปกุญีล่ะตะหยอกก็တော့ดาจิโอต้วนล่ะเออแล้วนางยา2หยอกแท้ตะหยอกๆสุบิรวาไล่ตินไล่เออไอ้หมูอยู่ตินไล่แต่นี่มาเว้ยบาผิดตรงဆိုတော့သူတို့อ่ะနောက်တစ်ခါတက်หมูตัดပြီးတော့ตินเลยเอ้อน่ะบาสุไอ้โดรนကိုหลွတ်ตินในหมูဆိုပြီးတော့ตินเลยเอ้อน่ะก็ตัวโห Aircraft Act 1934ခုเนี่ย Aircraft Act เนี่ยตัวตินไล่ပြန်เลยนะเออတော့ตัวကျွန်တော်တို့လူတွေอ่ะအဲ့ဒီ aircraft echo တော့ဝင်ခိုင်းလိုက်တယ်နော်ဝင်ခိုင်းလိုက်တဲ့သူကလည်းထောင်နှစ်လားဆိုပြီးချလိုက်တယ်နော်ချလိုက်တော့ပြစ်ဒဏ်တစ်ခုဟာဒီ drone နဲ့ပတ်သက်လို့သူကပြစ်ဒဏ်တစ်ခုရပါတယ်နော်ရသွားတဲ့အခါကျတော့ကာမအပြင်းဆိုလို့ရှိရင် drone လွတ်တင်တာကိုတမှုနော်နောက်တစ်ခါ drone ကိုသွင်းတာကိုတမှုဆိုပြီးတော့ရဲကလည်းပဲအဲ့လိုအမြင်နဲ့သူကဆွဲလိုက်အခုဒီပုံမှန်ဟိုဟာ30နဲ့နော်ဒီ aircraft echo ပုံမှန်30နဲ့အပြစ်ပေးတာလားကအဲ့ဓာဒီအကုန်လုံးလွှမ်းခြုံပြီးတော့ပေးထားတာပြန်လို့တခုတည်းပေးရမှာအဲ့တော့ဥပဒေမှာကလူတစ်ယောက်ကိုနှစ်ခါအပြစ်မပေးရဘူးဆိုတဲ့မျိုးရှိတယ်ဟမ်အဲ့တော့သူကဒီ drone ကိုနော်ပြန်တန်းတာအပါအဝင်ပေါ့ဗျာ drone ကိုသူကနိုင်ငံခြားသွင်းတယ် import ကိစ္စလည်းအပြစ်ပေးထားပြီးပြင်ဖြစ်တယ်လို့အခု import ကိစ္စနဲ့အပြစ်ပေးမယ်ဆိုရင်သုံးဖို့လည်းထပ်ပြီးတော့စွဲတင်တာဒါဥပဒေစကားအရာသူကနှစ်ထပ်အပြစ်ပေးခြင်းနဲ့မှဝင်နေတယ်ဝင်တဲ့အတွက်ကြောင့်ဒီနောက်မှုကိုပြင်းပြင်းပြပါရှေ့မှုမှာကျွန်တော်တို့ကအပြစ်ပေးခံထားပြီးပြီအဲ့လိုအဲ့တော့အဲ့ဒီအတွက်ကျွန်တော်တို့ဟိုအမှုကိုကျွန်တော်တို့ဟိုအမှုရဲ့စီရင်ချက်ကိုကျွန်တော်အပေါ်မတက်သေးဘူးနော်ဒါကျွန်တော်တို့စောင့်နေတနေ့လာနေကြမှာကျွန်တော်တို့ရှောက်လဲချက်ပြီးမယ်